ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာသတင်းလေးကတော့ခြေပရိသတ်ကြီးများအထွတ်နာမည်ရှိသောပြဿနာနဲ့ပတ်သက်ပြီးမင်းသမီးအနေနဲ့စံတန်နေချိန်မှာဘဝတလံကိုကောင်းကောင်းအသုံးချသင့်တယ်ဆိုတဲ့အောက်ကမင်းမောင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျောဆောင်မော်ရယ်ဥက္ကမင်းမောင်ကတော့ဖြျောက်ပွားကနေနိုင်ငံကျော်မင်းသားတစ်ယောက်ဖြစ်လာတဲ့သူတစ်ယောက်ပေါ့ခင်ဗျာ။ဥက္ကမင်းမောင်ကလက်ရှိမှာအလုပ်ပညာအလုပ်တွေရန်သာထားပြီးအမေရိကန်နိုင်ငံမှာအလုပ်တွေလုပ်နေရင်အချိန်ကုန်ဆုံးနေတာပဲဖြစ်ပါတယ်။အလုပ်ပညာနဲ့ပတ်သက်လာရင်တော့ဥက္ကမင်းမောင်ကလက်ရှိမှာသူ့ရဲ့ဖြစ်ရမန်းစာအုပ်တော်ကိုထုတ်လုပ်ဖို့အစီအစဉ်နေတာပဲဖြစ်ပါတယ်။ဒီကနေ့မှာတော့ဥက္ကမင်းမောင်ကသူ့ရဲ့လူပညာလောကဖြတ်သန်းခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီးလက်ရှိပြည်သက်တွေကြားမှာခရက်ထနေတဲ့တေုံဆောင်ချူလေးအကြောင်းကိုပါပြောလာပါတယ်။ဥက္ကမင်းမောင်ကနမယ်အရှင်တော်တက္ကနာကိုအကြောင်းပြုပြီးလူပညာလောကမှာကျင့်လည်ခဲ့တော့ကကျွန်တော်ဘဝနဲ့ရင်းပြီးရလာခဲ့တဲ့သင်္ကန်းစာလေးတွေပြန်လည်မျှဝေလိုက်ပါတယ်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။ဥက္ကမင်းမောင်ကတော့သူကိုယ်တိုင်လည်းလူပညာလောကမှာကျင့်လည်ခဲ့တဲ့အချိန်တစ်ချောင်းလူမျိုးစုံပုံစံမျိုးစုံနဲ့ကြုံတွေ့ခဲ့ရတာမို့အထိုင်လျောက်တစ်ခုအထိတွေ့ကြုံရရှိနေပြီပဲဖြစ်ပါတယ်။ဥက္ကမင်းမောင်ရဲ့ဗီဒီယိုလေးကိုကြည့်ပြီးမနုပညာအတိုင်းအဝိုင်းရဲ့အကြောင်းအရာကိုအနည်းနဲ့အများတော့သိခွင့်ရခဲ့တာတော့အမှန်ပေါ့ခင်ဗျာ။ကျွန်တော်ခုပြောချင်တာမြန်မာပြည်မှာလက်တလောအွန်လိုင်းတွေပေါ်မှာပေါ်လောရက်ခဲတွေထားနေဒီနာမည်ရှိတော့ပြဿနာပေါ့နော်။အဲ့ကဲကလည်းတော်တော်ကြီးရနော်။ပင်လာကြီးကြီးအဲ့ဒီတဲ့နေကြီးပဲ။ကျွန်တော်ဖိုးပါလို့ဝေဖန်ပါပဲမပါဘူးဘယ်သူမှလည်းဘယ်သူမှလည်းလို့လည်းဝေဖန်ပါလည်းမဟုတ်ဘူးအာ judge လုပ်နေရလည်းမဟုတ်ဘူးကျွန်တော်ရဲ့အဲပုံကိုအမြင်လေးတော့ကျွန်တော်ပြောချင်တယ်ပေါ့နော်အဲ့ဒီသတင်းတွေကြည့်ပြီးတော့ကျွန်တော်တစ်ချိန်ကလူပညာရေးစာလုပ်ခဲ့တုန်းကအကြောင်းအရာတွေအဖြစ်အပျက်တွေအောင်မှာခေါင်းလေးပြန်ဝင်လာတယ်ပြီးတော့ကိုယ်ပေါ်နဲ့ရှင်ပြီးရက်လာခဲ့တဲ့သင်ခန်းစာတွေအမားတွေရောပေါ့နော်အာကျွန်တော်လူပညာကြီးအစာလေကံကောင်းခဲ့ဘူးဘယ်လိုကိုယ်မှာမျိုးရိုးလည်းမဖြစ်အခါကျတော့ဖျက်ရှောက်ပွားနေစာခဲ့ရတာစကားမှာလို့ဟိုနားဖြတ်လျှောက်ဒီနားဖြတ်လျှောက်ဟိုပြန်လိုက်ဘယ်မှာအောင်ဖြတ်လျှောက်နေလဲဘာလဲကာတံများနဲ့ချစ်ဆိုတဲ့ရုပ်ရှင်ကြီးအဲ့မှာကိုလူမင်းရဒရိုက်တာကျွန်တော်ကတာပေါ့နော်ဒန်ဆာပေါ့အဲ့လိုမျိုးအာပြီးတော့နောက်အာနာမည်ရောင်မသိတော့ဘောဒရိုက်တာမလီခဆိုထိုင်အောင်ရိုက်တဲ့ကာကိုသားကြီးနံပါတ်ထက်မိုးပဲအဲ့ဒါရိတ်ရုပ်ရှင်မှာလည်းအဲ့လိုပဲကလပ်မှာကနေတဲ့လူပေါ့နောက်ပြီးတော့တတိယကာအချစ်ဆိုသောအရာဆိုရုပ်ရှင်ကြီးပဲကိုသားကြီးနဲ့မထက်တော့မဟုတ်အမကိုသားကြီးကဟိုမထက်တော့မဟုတ်ရဲ့တခြင်းဆိုတာကိုစားစားဆိုင်ပြန်နေချောင်းနေကိုရစားစားဆိုင်နေထွက်လာလေပေါ့အဲ့လိုဘဝကနေအမှုပညာခီကိုစခဲ့ရတာပေါ့နော်ရှူတင်နေပါဆိုလဲဟိုလက်လိုက်သွားရယ်ဘယ်နာပါလို့ပါမေးအထုပ်တွေအနှထုပ်သုံးလုံးနဲ့ဒီဘက်တစ်ထုပ်ကဆင်းရဲဝယ်စားဒီဘက်တစ်ထုပ်ကချမ်းသာဝယ်စားအဲ့လိုမျိုးနဲ့ရှူတင်နေသွားတာဘယ်နေပဲအချိန်မှာငါ့အောင်မင်းသားမပြောနဲ့ဒုတိယမင်းသားကတော့ဘယ်လိုဖြစ်လာမလဲမသိတဲ့ဘဝကနေအရန်ကြိုးစားခဲ့အခါကျတော့နဲ့နိုင်ငံကြလာတဲ့အခါမှာနေရာလေးတစ်ခုရလာတယ်ပြိတက်တီလာတယ်အဲအဲ့လိုပဲအဲ့အလောက်မှာလဲလိုက်ပါလာတာကိုယ့်ရဲ့မန်လေးပေါ့နော်ကိုယ့်ရဲ့မာနလေးပေါ့အာပြီးတော့ကိုယ်ကလည်းစူးစမ်းခဲ့ရတာကိုယ်ကလည်းအတိအကျလေးပြီးတော့အခုခေတ်ကြီးကဘာဖြစ်သွားလဲဆိုတော့အခု Facebook တွေ Social Media တွေ Media တွေအကုန်လုံးကအခုရိုက်အခုတင်အခုချက်ချင်းပြိတက်ကမြင်နေတဲ့အခါကျတော့အခုခေတ်မှာလူသိဖို့ကအရန်လွယ်တယ်လူသိဖို့ရန်လွယ်အောင်မြင်ဖို့ကအရန်ခက်တယ်အဲ့မှာတော်တော်များများကျွန်တော်ရဲ့အမြင်ကိုပြောပြရအောင်နော်ကိုယ်တိုင်လည်းတော်များများမဟုတ်ခဲ့ပါဘူးဟောဒါပေမဲ့အတိုင်းအတာကိုစီရစကားရိုက်ခဲ့တယ်ပိတ်သက်ရဲ့အားပေးမှုလည်းရခဲ့ပေါ့နော်ကိုယ့်ကိုယ်လည်းအောင်မြင်တယ်လို့တခါမှမယူဆခဲ့ဘူးအာဒါပေမဲ့အဲ့ဒီခေတ်ကလည်းအဲ့လိုပဲစကားတကားရိုက်ပြီးဆိုရင်ဟိုတင်းသာဆရာဆရာမလာပြီးအင်တာဗျူးကြရပြီးအဲ့ဒါကို print ပေါ့နော်ဒီကြားထဲမှာထုတ်ဖို့ကလည်းတစ်ပတ်နှစ်ပတ်စောင့်ရတယ်ကိုယ့်ရဲ့လက်ရှိသတင်းကိုသတင်းမှာပါဖို့တစ်ပတ်နှစ်ပတ်လောက်စောင့်ရတယ်တုံးမှာလည်းစာမှုပိတ်ရက်တွေပါညာကြီးလက်ရှိသေးရောလေအခုခေတ်ကျတော့အရန်မြန်သွားတော့လူသိတာမြန်တယ်အောင်မြင်ဖို့ကခက်တယ်အဲ့အောင်မြင်မှုကိုတာရှည်ထင်းထင်းဖို့ကလည်းအရန်ခက်တယ်ဘာလို့ဆိုတော့ choice တွေအများကြီးပြိုင်ဘက်တိုင်ဘက်တွေပြန်များ competitive ပြန်ဖြစ်တယ်အခုခေတ်မှာမင်းသားမင်းသမီးအများကြီး model လည်းအများကြီးဟောလို့ဆိုလည်းသူငါတည်းသူဆိုငါတည်းဟောတည်းတည်းဒီကောင်လေးငါတည်းအဲ့လိုဖြစ်သွားပြီအဲ့တော့တရားဒီအောင်မြင်မှုမဟုတ်ဘူးပေါ့နော်ဒါကိုကျွန်တော်အနေနဲ့လူသိရလို့ပဲခံယူတယ်အဲ့လိုပေါ့နော်ခုချိန်ကြီးကျွန်တော်ကိုကျွန်တော်လည်းလူသိရအနေထားလို့ပဲခံယူတယ်ခါမှလည်းဒါမှမသိလူတွေအများကြီးပဲအဲ့အဲ့ပုံမှာလည်းမခံစားနိုင်ဘူးပေါ့နော်ဘာဖြစ်လဲကိုဝါသနာပါကိုလုပ်တယ်အားပေးမှုအထက်လောက်ရရပေါ့ဒါအရင်တော့ကကြတော့ငယ်ရဲ့အချိန်ခါကြတော့အဲ့ဒီမန်လေးတစ်ခုကကျွန်တော်ဘဝမှာကပ်ပါလာခဲ့ပေါ့
ကပ်ပါလာတဲ့ခါမှာလည်းရှူတင်နေပါဆိုလေတခါကြတယ်ဟောကျွန်တော်ဟိုကိုအဲ့လိုပဲနာမည်ရှိတော့ပြဿနာရှိခဲ့ဘူးပဲကျွန်တော်ကိုယ်တိုင်တော့တောင်းဆိုခဲ့တာရှိတယ်ပြီးတော့ကျွန်တော်ပတ်ဝန်းကျင်မှာလည်းမင်းသမီးတွေချင်းချင်းကိုယ်နဲ့တန်းတူတက်လာခဲ့တဲ့အဲ့အချိန်တော့မင်းသမီးချင်းချင်းကရက်တွေထားကြတယ်အများကြီးပဲရှူတင်မှာတက်ကြရရောဘာမှမသိသလားရရနာမည်တော့မပြောတော့ပါဘူးဒါပေမဲ့အဲ့မင်းမင်းငယ်အချင်းချင်းပြိုင်ကြတာပေါ့နော်အခန်းနေဘူးသွားပို့ပါတယ်သူကအဲ့တခန်းထဲမှာအဲ့စင်းတစ်ခုထဲမှာဆိုရင်တော့ငါက close up ပါတယ်သူက close up မပါဘူးငါပါဘူးအဲ့လိုမျိုးတက်ကြရအောင်အများကြီးဆိုတော့လေဟိုတကယ်တကယ်ကြာဒါကြီးကအခုအသက်ကြီးလာတဲ့ခါကျတော့လေကျွန်တော်အနုပြန်တော့ကလည်းထွက်သွားပြီးတော့အမေရိကန်မှာကြာရင်းနေတဲ့ခါမှာအမြင်နဲ့အတွေးခေါ်ပြောင်းနေသွားတာနုပြန်လောကကြီးကလည်းကျွန်တော်ရက်ခဲ့အချိန်တော့အစကရချောင်းဝေ့မနေခဲ့ဘူးပေါ့နော်ဒါပေမဲ့ပြောင်းရမယ်များပါလဲဆိုတော့ငါဘလောက်ပဲကြိုးစားခဲ့ကြိုးစားခဲ့ငါဘလောက်ပဲအတိုင်းအတာလေးတစ်ခုအောင်မြင်ရမှတ်တိုင်လေးစိုက်ခဲ့စိုက်ခဲ့နေ့တည်ကြတဲ့ခါမှာဒါကဘာမှမဟုတ်ပါလားဆိုတာကြီးဖြစ်သွားတယ်ဟုတ်အစ်စ်တစ်တွေပေါ်လာတယ်အစ်စ်မြင်အဟောင်းမိတယ်ဒါသမတာပဲပြီးတော့ကိုယ်လည်းတက်ကြီးတာဆိုတော့အစ်စ်တွေပေါ်လာရင်နေရာဖယ်ပေးရတာပဲနေရာဖယ်ပေးရသွားလည်းမဟုတ်ဘူးပေါ့နော်ဟုတ်ကိုယ်လည်းကြိုးစားမှုမရောပေမဲ့လည်းအချိန်တိုင်းစမ်းဆိုတာလည်းရှိသေးတယ်လူပညာကိုယ့်ရဲ့ကြိုးစားမှုကံဉဏ်ဝိရိယကြိုးစားမှုအပြင်မှာလူပညာစမ်းဆိုတာပါတယ်စမ်းကလူတိုင်းမှမရှိဘူးတကယ်တကယ်လူတိုင်းကြိုးစားလို့ရတယ်လူတိုင်းမနက်9နာရီည10နာရီ11နာရီကားရိုက်ဆိုရိုက်တိုင်တယ်လူအများဒါပေမဲ့စမ်းကကြတော့လူတိုင်းမှမရှိဘူးပေါ့နော်စမ်းကလည်းလုပ်ယူလို့လည်းမရဘူးဒါသူ့ရဲ့ဘဝမှာသူ့လိုလိုကပ်ပါလာရရပါတော့ဒီခုဖြစ်နေတဲ့အချိန်တွေလည်းကျွန်တော်အမြင်ကတော့ဒီမင်းသမီးငယ်လေးစမ်းတက်နေတဲ့အချိန်လိုပဲမြင်ပါတယ်ဒါပေမဲ့အဲ့ဒီအချိန်တွေမှာပဲအကောင်းဆုံးအသုံးချပြီးတော့ပဲကိုယ့်ဘဝတလုံးဆက်လုပ်တာအကောင်းဆုံးပေါ့လေအဓိကတော့ကိုပြောတဲ့စကားနဲ့ကိုယ့်ရဲ့ရှိရိုးပြန်ပြီးတော့ပိတ်တယ်လို့လည်းမဖြစ်စေချင်ပြီးတော့အခုချိန်မှာဟိုဘက်ဒီဘက်ဒီပါသွားကြရမလားတရိုက်တာမန်နေလို့မင်းသမီးမန်နေလို့ပြောကြတယ်ပေါ့ဒါပေမဲ့ဘယ်သူမန်လဲဘယ်သူမားလဲဆိုတာထက်ဟိုတချို့လူပညာလောကမှာလေကို့အမှန်နဲ့မှန်နဲ့ပြောပြီးတကယ်ကလေကို့ကိုရောက်တဲ့တွန်းချနေခဲ့ရတဲ့အချိန်လေးလေကျွန်တော်ဘဝမှာရှိခဲ့ဘူးလေတလားအဲ့တော့ကတော့ငါဘက်ရက်တည်ပြီးတော့အားပေးရပေါ့တကယ်တော့မဟုတ်သူတော့ကို့မြောင်းလေးရအောင်လုပ်ပေးတယ်အဲ့လိုမျိုးပေါ့နော်အမားကြီးနောင်တတရားကြီးလည်းအများကြီးပဲအနုပညာလောက်ခဲ့အချိန်တုန်းကငိုခဲ့ရတဲ့အချိန်လေးလည်းအများကြီးပဲမမဲရပြောရင်တော့ခုညမှာဒါကျွန်တော်အပြစ်ပြောရလည်းမဟုတ်ပါဘူးဒါကို့ရွေးချယ်တော်လမ်းကိုမန်နေတင်လို့လုပ်ခဲ့အရာတစ်ခုပေါ်မှာနောင်တလည်းမရပါဘူးဒါပေမဲ့ပြန်ပြောပြတာပါကျွန်တော်လူပြည်လောကမှာဒီဇကားရိုက်တယ်ပေါ့ဒီဇကားရိုက်ပြီးတော့နောက်ဒီကုမ္ပဏီတစ်ခုကကျွန်တော်စာချုပ်ချုပ်တယ်ပေါ့ချုပ်တော့အဲ့ရှင်တော့စာချုပ်တရားအရန်ခက်စားပြီးမင်းသားမင်းမီးတွေအထူးဖြစ်မင်းသားတွေစာချုပ်ချုပ်တာခက်စားတယ်ပေါ့အဲ့တော့ကိုကလည်းအချုပ်ခံရပြီးအဲ့လိုသာကန်းလာပြီဆိုတော့ဝမ်းသာအားရတယ်ပေါ့နော်လက်ခံလိုက်တယ်ဒါပေမဲ့အဲ့မျိုးတော့ဇကားမှာတော့တိမ့်မယ်ကိုလူပြည်ကြီးကတိမ့်မယ်ဖြစ်ဖြစ်ချင်းတက်ပြီးမယ်လည်းပြောပါတယ်ဒါပေမဲ့ပြောပြမယ်အဲ့ဒီအရမ်းနဲ့ဆက်ချုပ်လိုက်တယ်ပေါ့တင်ရအောင်ရှင်းလို့ဝယ်ပါတယ်လို့ချုပ်ပြီးတော့ဖြစ်ချင်တော့လေချုပ်ပြီးမရဘူးကျွန်တော်စာချုပ်ကနှစ်နှစ်ချုပ်တာနှစ်နှစ်အတွင်းမှာစုစုပေါင်း12ကားပဲရခဲ့တာတကားကိုဗီဒီယိုရိုက်တဲ့ဗီဒီယိုများပြီးတော့တကားမှ9ရက်8ရက်အလုံးစုံတိုင်10ရက်လောက်ပဲရိုက်တာပြီတစ်နှစ်မှာ365ရက်ရှိတယ်365ရက်မှာတစ်နှစ်နှစ်လုံးလုံးမှာကျွန်တော်12ကားပဲရခဲ့တာတနေ့ချင်းငိုလို့ထိုင်နေရတယ်။သူ့လည်းမရိုက်ဘူးပေါ့နော်။ဒါပေမဲ့အဲ့အချိန်မှာတော့ကျတော့ဒါကိုကယုံကြည်လို့လက်ခံပြီးသွားပြီ။သူတို့ရိုက်တယ်မရသူတို့အပိုင်ပေါ့နော်။ဒါပေမဲ့ကိုစားချုပ်ကြီးလည်းချုပ်ပြီးသွားပြီ။ဒါကိုကိုဖြစ်စေချင်းလို့ဆိုတဲ့ဇန်နာကိုပဲစိတ်ထဲမှာတန်တန်လေးပဲထားပြီးတော့ငါဖြစ်စေချင်းတော့ငါအမင်းစေချင်းတော့သူ့ချုပ်ပြီးရိုက်ပြီးလို့ပဲခံကားခဲ့တယ်ပေါ့နော်။အဲ့စားချုပ်ချုပ်နေခဲ့တဲ့ကာလအတွင်းမှာတကယ်ကိုရုပ်ရှင်လေးရိုက်နေတဲ့ကုမ္ပဏီကြီးလည်းမပြောရင်ကောင်းမှမပြောရင်ကောင်းမှမသိဘူးထားလိုက်ပါတော့အဲ့ကုမ္ပဏီကအဲသူကအခုအဲ့ကိုကြီးကအဲ့ကုမ္ပဏီပိုင်ရှင်နဲ့လာပြီးလက်ထပ်သွားပြီတကယ့်ကုမ္ပဏီအကြီးကြီးကအဖေကိုလာပြောတယ်ဥပမာမင်းမကိုတဲ့ပြီးသူရှင်နေတင်ရိုက်ပေးမယ်ပေါ့နော်မင်းသားမင်းသမီးကြီးတွေနဲ့တွဲပြီးရိုက်ပေးမယ်ပေါ့အဲ့တော့ကျွန်တော်စာချုပ်မပြီးသေးဘူးမပြီးသေးခါကျတော့လေပြဿနာကြီးလည်းမတက်ချင်ဘူးပြီးတော့ဘာကြောင့်မို့စာချုပ်မပြီးသေးတာအဓိကပေါ့နော်ငါဒီကုမ္ပဏီကတော့ချုပ်ထားတဲ့ခါသစ္စာရှိရမယ်ဆိုစိတ်တစ်ခုပဲပေါ့သူရိုက်တယ်မိတာဘေးချိတ်ပေါ့နော်အဲ့ဒါနဲ့အဲ့ဒါနဲ့ငင်းလိုက်တယ်ပေါ့နော်ငင်းပြီးတော့အဲ့မှာသူကဟိုညီလေးမိုးအောင်ရင်တော့ချုပ်လိုက်ကြတယ်
ချုပ်ပြီးတော့အမှသူသကားရစာရတယ်အမှတကယ်လို့လည်းကျွန်တော်ကအဲ့ကုမ္ပဏီမှာချုပ်ပြန်လဲကျွန်တော်အမေရိကရောက်ချင်မှရောက်လာမှာဆိုတာကိုယ်တိုင်လည်းချုပ်တိုင်တဲ့အနေအထားမရှိဘူးလေအဲ့တော့သူတို့ကတကယ်ကိုကားတွေကောင်းအောင်ရိုက်ပြီးမယ်မင်းသမီးကြီးနဲ့ရိုက်ပြီးမယ်ဆိုကိုယ်လည်းရိုက်ချင်တော့ပေါ့အာဒီဘက်ကုမ္ပဏီမှာမင်းသမီးကြီးရဲ့မကြီးဘူးမဟုတ်ဘူးဒါပေမဲ့ဟိုအဲ့တကယ်ဟိုဟိုဘယ်လိုပြောရမလဲလေးကြီးရဲ့အနေထားရှိရမင်းသမီးကြီးနဲ့ရိုက်ခွင့်မရခဲ့ဘူးပေါ့နော်အရင်သိကြီးရဲ့လည်းဒါပေမဲ့သူတို့လည်းသူလုတ်ပေးနိုင်တဲ့အနေထားဆိုတော့ကိုယ်လုတ်ပေးခဲ့တာပဲလေဒါပေမဲ့ကံတရားရလည်းကိုစူးစားတယ်ကံတရားရလည်းအဲ့လောက်ကြီးမပါသွားဘူးဟောအဲ့ခါကျတော့စကားရလောက်ကြီးပောက်ခဲ့ရမှာမဟုတ်ပြီးတော့မှပြစ်ချင်တော့ကံကောင်းပြီးတော့ရွှေမိုးသဲကားကိုရိုက်ခွင့်ရတယ်ပေါ့နော်ရွှေမိုးသဲကားကကျဘယ်လိုလဲဆိုတော့ပထမတည်ထားတာကျွန်တော်လည်းမဟုတ်ဘူးမင်းသားတခြားတယောက်မင်းသမီးကလည်းခြားတယောက်အဲ့မှာမင်းသားအညီမကက်ဖြတ်သွားဖြတ်သွားပြီးတော့မင်းသမီးလည်းဖြတ်သွားတယ်။အာဖြတ်သွားတာမင်းသားဖြတ်သွားပြီးနောက်ပိုင်းတော်ရီဒါကလည်းဆရာဦးကန်ထွန်ကအောက်ကောက်ပဲအကောင်းဆုံးတင်ရပဲပေါ့နော်။အဲ့အချိန်မှာမင်းသမီးလည်းမရိတော့ဘူးလည်းဖြတ်သွားတာ။အဲ့တော့မခံစားပါဘူးကိုအားပေးရလူဆိုတော့ဒီဟိုပါရင်ထဲမှာလည်းဘာမှမရှိဘူး။ကိုကတော့ရိုက်ချင်ခဲ့တာပေါ့လေ။အဲ့သူနဲ့တွေ့ပြီဒါပေမဲ့သူ့အနေနဲ့လည်းတော့မှန်တယ်မှားလို့မပြောဘူး။လူတိုင်းမှာရွေးချယ်ပိုင်ခွင့်ရှိတယ်ဆုံးဖြတ်ပိုင်ခွင့်ရှိတယ်ပေါ့နော်။ဒီအချိန်နေလည်းလိုပဲဒီညီမလေးမှာသုံးပြပိုင်ကိုရှိရခံရပါအဲ့တော့အဲ့လိုပဲငင်းခံခဲ့ရတယ်ဒါပေမဲ့တိတ်တော့လည်းဘလုံးမပြောသူ့ကိုလည်းအားပေးမပြတ်ပါဘူးအဲ့မှာမတ်တာဖြစ်သွားတယ်မင်းသမီးကမတ်တာဖြစ်ရင်တော့မဆိုးကြီးလည်းပါသွားတယ်ဒါပေမဲ့စိတ်ထဲမှာတော့ငါစူးစမ်းပြရမယ်ငါငါ့အခြေအနေပေးလာတဲ့ခါမှာအခွင့်အရေးတစ်ခုပဲပေါ့နော်ကျွန်တော်အဆုံးဆုံးစူးစမ်း fashion ဘိုင်းရော acting ဘိုင်းရောအကုန်လုံးလေစူးစမ်းတဲ့ခါမှာကံလည်းကောင်းသွားတယ်ပြီးတော့အားပေးမှုကလည်းပြိဿကတိဝိစုမှာရှိပြီးသားအဲ့ဒီဇကာကလည်းယုံတဲ့တခါအုံးကျကျပေါ့လားတနိုင်ငံလုံးတိုက်တာနေပေါ့နော်ပြီးတော့ဖြစ်ချင်တော့ကျွန်တော်နောက်ကဘာဖြစ်လို့လဲမသိဘူးကြာသွားအဲ့တော့တလလားမသိယုံတဲ့ရပြီးအဲ့နောက်မှာတင်စရာကားဖြစ်ကျွန်တော်ကပြန်တယ်နှက်ကြော့ပြန်သမရပါပြီအဲ့လိုပြောတော့အကြာကြီးပဲယုံပါပါဆိုတော့ကျွန်တော်ရဲ့လူပညာသမိုင်းတစ်လျှောက်မှာမအအောင်မြေဆုံးကောက်လို့ပြောရမှာပေါ့လေရိုက်ခဲ့တဲ့စကားပေါင်းများစွာတယ်မှာနောက်ကသူ့နောက်ရဲ့ကလည်းသူ့ရဲ့အမေမှုမကြော်ခဲ့ဘူးရှေ့ကလည်းသူ့ဟာအမေမှုမကြော်ခဲ့ဘူးပေါ့နော်ဘာဖြစ်ဖြစ်ဒီကားလေးရိုက်ခွင့်ရတာပဲကျွန်တော်ခြေသူအများကြီးတင်တယ်ပြီးနောက်ခုကျွန်တော်ပြောချင်ပါလို့ဆိုတော့တရားလေးကကန်ဆက်တာကိုပြောချင်တာဟုတ်ခါကြရင်လေဟိုဥမာထားပါတော့မင်းသမီးဖွဖွေးနဲ့ကိုဝိုင်းနဲ့ဆိုဖွဖွေးကကိုဝိုင်းရဲ့ကလည်းအဲ့ကိမ်းမရဘူးဒါတရားလေးကကန်ဆက်တာပေါ့နော်အဲ့လိုပဲဟုတ်ဒီကတေးဥဆောင်တယောက်တည်း character ကိုပြည့်ပြည့်စုံတေးဥဆောင်ပြီးတော့ကြာသေးဥမှာစစ်စစ်ကြအယုတ်ထင်နိုင်ဖို့အရေးကြီးတယ်လို့ကျွန်တော်ခံယူခဲ့တယ်။အဲ့အချိန်တော့ကျွန်တော်မန်လေးတော့ရှိရကျွန်တော်အဲ့လိုမန်လေးရှိတဲ့အခါမှာအမားကြီးလောက်ခဲ့တာအများကြီးပဲရှိတယ်။အာငယ်ကုံနဲ့ငယ်တဲ့စိတ်နဲ့အရင်မရင်ချက်တဲ့အခါနဲ့အရာရာ positive thinking မတွေးတတ်တဲ့စိတ်နဲ့ဆိုတော့လေတကယ်တမ်းကျတော့လေဟိုကျွန်တော် director ဘောင်းမြေများဆိုင်ရိုက်ခဲ့တယ်။အာဒါပေမဲ့ဆရာဦးကထောင်ရဲ့ကျွန်တော်လည်းကျောက်လေကန်ဆက်တော့လေသူနဲ့ကားဆိုအရင်ပြိတ္တာအပြေนี่เนี่ยอะไรเนี่ยป่าเลยป่ะเนาะโหเต็มเดียวกันเสร็จตาไปแล้วกูไปจู้ซ้ําหมดไอ้นอกมาเลยซ้ําสัวเลยป่าซ้ําสัวเลยปั่นดีโลไม่เอาตาบลูมาอุ้มมาเปียวอ่ะเราจะชิดตังค์เงินป้อช้อป้อช้อเลยนะมินมี่ช้อเลยนะสมัยตูแกมีย่าได้ก็สมินามินมี่อายไปเลยตูไปกั่วย่าล่ะอยู่โหตะชาตุไม่กล้าพูดอ่ะหมอชาตุเลยต่อจ๋าตูอ่ะต่อจ๋าแล้วเนี่ยเผยชินน่ะกูจ้าซ้ํามาเตชะก็ต้องเจ้าสายโหကိုထင်ပေါ်မှာပဲပေါ့နော်ကျွန်တော်ကအဲ့လိုခံယူရပြီးတော့အခုနှစ်တည်ကြာပြီးတော့ညပြလောက်ကနေထွက်သွားအမေရိကန်မှာကြာရင်းနေပြီးတော့အဲ့ချိန်ကျမှအတိတ်ကိုပြန်တွေးကြည့်ခါကြောက်လေတကယ်ကြီးကငါစူးစမ်းခဲ့ရလာခဲ့အောင်မြင်မှုလေးတီ PC ညောက်တောက်လေးကဘာမှလည်းမဟုတ်ပါလားဆိုတာသိပါတကယ်လည်းဘာမှမဟုတ်ပါလားပေါ့နော်အဓိကကိုရဲ့ပေးလာတဲ့အခြေအနေအခွင့်အလမ်းအကျိုးရှိအသုံးချတတ်ဖို့လိုတယ်ဘာလို့လောကကြီးမှာအခွင့်အရေးကနှခါမလာဘူးနှခါမလာဘူးခွင့်ရတဲ့ခါပဲအဲ့ဇက်အဲ့တော့ဆိုလဲဇကာရဲ့ဟိုအဲ့ကုမ္ပဏီကြီးကလာချိုးခါမှာကျွန်တော်ညင်းလိုက်တယ်အာစာချုပ်မပြီးသေးလို့ reason တစ်ခုညင်းလိုက်ပြီမဲ့အဲ့လိုခွင့်မျိုးနောက်တစ်ခါမလာတော့ဘူးအမှုပညာခီးမှလေပြီးတော့နောင်တရရဆိုမဲ့လဲတာအပေါ်မှာလဲဝန်းနေနေရမျိုးတော့မရှိပါဘူးပြီးတော့ဒီကုမ္ပဏီလေးကိုယုံကြည်လို့လုပ်ပြီးဟိုစာချုပ်ချုပ်ပြီးသွားပြီးမရိုက်တော့လဲကိုကံပေါ့အဲ့လိုပဲတတ်မှတ်လိုက်တော့ပြီးတော့အာခရီးတည်းလက်ရှိကမ္ဘာထားလိုက်ပါတော့အာဘသူပို့တော့ကအပြစ်မပြင်ပါဘူးအခုအချိန်မှာတော့ပြီးတော့ကြောပြန်ပြန်ဝင်လာတဲ့ခါမှာကျတော့ကံကောင်းဆိုရလဲပေါ့နော်ဒီအာကိုငင်းရဲကြော်လေးလာကန်းလန်းတာအေးဘေးထုံရာသီဘွားဘေးထုံရာသီဘွားဆိုလဲဒ
တရားရမင်းသားပထမအကိုမဟုတ်ဘူးလေကျွန်တော်မဟုတ်အတခြားမင်းသားတယောက်နီးမကက်ဖြတ်သွားသူကလည်းကက်ဖြတ်တာကိုလည်းအပြစ်မပြောပါဘူးလို့အဲ့ဒါအရာအရင်နဲ့ရှိနေခဲ့တာလေသိရမလားသူတို့မှလည်းရွေးချယ်ပိုင်ခွင့်ရှိတယ်ဆုံးဖြတ်ပိုင်ခွင့်ရှိတယ်ဒါအောင်အမားလို့မယူဆအောင်အဒါပေမဲ့အဲ့လိုကက်ဖြတ်တဲ့အတွက်ကျွန်တော်ကန့်ကောက်သွားတယ်လို့တော့ခံယူခဲ့အသူ့လည်းချင်းဖောက်တယ်မဆလို့လည်းဆိုလေဟိုသူကဘလို့တွေးတော့မသိဘူးပေါ့လေဒါကတော့သူတယောက်နဲ့တယောက်တွေးခေါ်ခြင်းမှမတူဘူးအအဲ့ဒါလည်းအမားမဟုတ်ပါဘူးအအဲ့ညီလေးကမရိုက်ဖြစ်တော့တခြားမင်းသားတယောက်ပဲကျွန်တော်ရေကိုငင်းကြောလမ်းပြီးစိတ်ဝင်စားရပေါ့နော်ရိုက်ဖို့ပြန်လာလို့ရမလားဆိုကျွန်တော်လည်းရိုက်ဖြစ်ဖြစ်ပြန်လာမယ်ပေါ့ဒါပေမဲ့တခြားမင်းသားကိုမေးထားပြီးသားဖြစ်နေလို့ရဲ့ကိုကောင်မေးခင်ခဏစောင့်ဝေးပါတဲ့ဆိုတော့အဲ့မင်းသားလည်းဘယ်တော့မပြောတော့ပါဘူးအဲ့နဲ့ဟိုဘက်ကလည်းဇက်ကြည့်ပြီးတော့စဉ်းစားနေရပေါ့အဲ့နဲ့ကျွန်တော်ပြောတယ်ဒီနေ့ညအဲ့မှာနေလေအမေရိကမှာညအမေရိကစံတော်ချိန်လဲဆိုည7:00နာရီပေါ့ည7:00နာရီကျရင်ပေါ့အချိန်ဖြည့်ပေးမယ်တဲ့ကိုကောက်ကိုနေရဖြစ်လာမြင်ဖြစ်ဘူးလားဆိုတော့ကျွန်တော်ကလည်းအိမ်ပဲနဲ့စောင့်တယ်ကျွန်တော်အဲ့တော့ကျွန်တော်ရဲ့အိမ်အောင်အောင်လည်းမဆုံးသေးဘူး तू ကလည်းကို့အတွက်စိတ်တွေပူပြီးတော့စိတ်လုံရှားပြီးစောင့်တယ်ပြည့်သူတငယ်ချင်းလည်းရှိရကျွန်တော်ညောင်မမက်ရအဲ့တော့ကစ်ချင်ထဲမှာအဲ့ဘီဝိုးကြောင်ထဲမှာအဲ့ကွန်ပျူတာဘီဝိုးကြောင်ထားတာသူရဲ့အင်တာဗျူးအဲ့ကွန်ပျူတာလေးပြန်လာမှဆိုင်စောင့်ပြီးတော့စကားပြောနေကြဆက်နေရတော့လည်းကြောက်ကိုကလည်းရိုက်မယ်ဆိုပြီးတော့လမ်းပြောပျော်သွားတယ်အရင်ပျော်ခက်ကက်ရှင်းတယ်မှာတော့ကကြတယ်ပြီမမိသေးဘူးအဲပြီးတော့မြန်မာပြည်ပြန်လာပြီးဒီကရိုက်ဖြစ်တယ်ပေါ့ပျော်ရရင်လည်းလေကန်ဆိုတာအဲ့ဒါပေါ့နော်ကျွန်တော်ဘုသူညာတွေဝရားဝါသာပါခဲ့တယ်ကားကြီးလည်းရိုက်ခဲ့ပထမတကြော်တော့ပြီးတော့ရှင်းနေကြာသွားတယ်ပြီးတော့ပြင်ရတဲ့ခါမှာပဲလိုပြန်ဆောက်ဆောက်မှမသိတော့တရှင်းလေးလုံနေတယ်ဒီကန်တရားလေးကကိုယ်စီရောက်တဲ့ခါမှာဒါအောင်ကမရရအောင်ဖိအာထုတ်နိုင်ရမယ်ဒီ character ကိုမိရမယ်ဒီ set ကိုကအရောက်လောက်ရမယ်ဆိုတော့စိတ်ပဲထားရတော့ပြီးတော့တစ်ချိန်တော့ကျွန်တော်လူပြန်လောက်ခဲ့အချိန်တော့လောက်ခဲ့အမားမျိုးတွေရှူတင်တော့ကြပြတာမျိုးတော့အဲ့ဒါရ style တစ်ခုလိုပဲလေဒါကြီးကိုကောင်းတယ်လို့ထင်နေခဲ့တာလေသိရမလားဟောမင်းသားဆိုရှူတင်တော့ကြရမယ်ဆိုတော့အတွေးခေါ်အမားကြီးတွေကကိုယ်စီမှာရှိနေခဲ့တာအာတကယ်တော့ဒီနိုင်ငံမှာအချိန်ကိုအရင်လေးစားကြတယ်အချိန်နဲ့အချိန်ဒီအရင်တန်ဖို့ရှိတယ်ဟာမှာအချိန်တော့ကြောက်ရဲ့အကြောင်းကြောင့်နောက်ဆက်တဲ့အကျိုးဆက်တွေအများကြီးဆိုတာလေဒီနိုင်ငံမှာဒီအောက်ခြေသင်္ကန်းစပြန်ဆလုပ်ပြီးတော့ဟိုဘဝကိုတစ်ကနေပြန်ဆရလေမြန်မာပြည်မှာဒီခါပိတ်သက်ရှိမှာကင်မရာရှိမှာပဲသောသောဟို favor ပေးခိုင်းမင်းသားတယောက်ကနေဒီမှာကျတော့ဒီစောစောစင်မှာဆလုပ်ပြီးတော့ဘဝကိုအောက်ခြေသင်္ကန်းဆလုပ်ခဲ့ရတဲ့ခါဆိုတော့အဲ့ချိန်မှာအရန်ဟောင်းဖို့ဖြစ်သွားကျွန်တော်အဲ့တော့သူလူပညာလောကမှာတကြောပြန်ပြန်လုပ်ပဲဆိုတဲ့ခါကြောင့်လေကိုယ့်ရဲ့ခံချက်ကအောက်ကမင်းမောင်နဲ့အလုပ်လုပ်တဲ့လူခံသမားဒီသူနဲ့လုံးလုံးလို့ကောင်းလိုက်တာဆိုရင် feedback မျိုးပဲကျွန်တော်ကြားချင်တော့အဲ့တော့လေကျွန်တော်စူးစမ်းမယ်ပေါ့နော်ဘာလို့ဆိုတော့ဒီလိုမျိုးကံနောက်တစ်ခါကောင်းချင်မှကောင်းနိုင်တော့မှာအဲ့ရှေ့ကရွှေမိုးသေးအောင်မြင်မှုအရှင်ကြော်နိုင်တဲ့ဇာတ်မျိုးလဲရချင်မှာဘာလို့ဆိုတော့ကိုယ်စီနာမည်ကြီးမင်းသားမဟုတ်ခဲ့ဘူးလေဟောတော်လိုမျိုးပေါ့နော်အဲ့ဒါနဲ့ကျွန်တော်ပြန်စူးစမ်းတဲ့ခါဒီကားအိမ်မေးထုံးရဒီပွားဆိုင်မေးထုံးရဒီဘောကလည်းအုံးကြီးစတဲ့နိုင်ငံလုံးကြီးရည်ထားတဲ့ကားဖြစ်သွားတယ်ပြီးတော့အမေရိကမှာပထမဦးဆုံးအမေရိကရုပ်ရှင်ဝင်တွေမှာယုံတင်ပြသတဲ့မြန်မာကားဖြစ်သွားပေါ့နော်လက်မဝယ်ပြီးကိုကားကိုတခါမှလေဒီမှာအယုံမှာတော့ကြည့်ရတယ်တခါမှမတွေ့ခဲ့ဘူးလားအဲ့အိမ်မက်တွေတကယ်ဖြစ်ပေးခဲ့တယ်ကိုညင်းကျွန်တော်ကျေးဇူးတင်ပါတယ်ကျေးဇူးကြီးရှိပါတယ်ပြောချင်တာကလေအဲ့ကိုရဲ့ရလာတဲ့အခွင့်အရေးတစ်ခုကိုအကျိုးရှိရတုံးချသိချင်တာပါအဲ့တော့ဆိုလဲထုတ်လို့ तू ကကိုညင်းကျွန်တော်ပဲကျွန်တော်နဲ့တူဆောင်လဲ तू ပဲ तू နဲ့ပဲအရှိရတာကျွန်တော်ဘာမှပြောပါဘူး तू ဘယ်လိုမှလည်းမနေဘူးစိတ်ထဲမှာလေရင်တော့ငငငရောဆိုတော့တမျိုးတမျိုးဖြစ်ကောင်းပြအဲ့အချိန်မှာပိုးမှမနေပြီးတော့နောက်မိုင်းအေခဲသွားကြသမျှဆိုရုပ်ရှင်ကားကြီးထပ်ရိုက်တယ်အဲ့တော့အာဒေါက်တာပါဆရာကိုတရားကြော်စွားနေဖလန်ခေါ်တာပေါ့နော်ခေါ်ရဲအိတ်ကောင်းမှဆိုလဲအောင်မင်းခန့်ကနာမည်အရှိပါလေတော့နာမည်သူ့နောက်ကတကယ်တော့စီနီယာကိုဒါပေမဲ့အဲ့ပုံမှာလဲဖီလင်းဖြစ်မနေခဲ့ဘူးဘာလို့ဆိုတော့ဒီနေ့တည်းကြာဝါပြီးရဲ့ခါတည်ငြိမ်မှုတစ်ခုနဲ့ရင်းချက်မှုတစ်ခုရတာခါမှာလေဒီငါကျူးစားခဲ့အောင်မျိုးဆိုတာလကားပါလားဆိုတာဖြစ်သွားတာ။ဘာမှလည်းမဟုတ်ချိန်တိုင်အစ်စ်တွေပေါ်လာတယ်။အစ်စ်တွေပေါ်လာရင်ကိုယ့်ရဲ့နေရာပိတ်သက်ကကျင်ထဲမှာရှိရဆိုမှတခြားလူတွေနေရာပေးလာကြတယ်လေ။ဒါပေမဲ့လူပြန်လောကမှာနောက်တစ်ခုကပြောနေတာလေ။ဒါတော့အခုချိန်ထိလူပြန်လောကမှာစဝင်ခဲ့အချိန်ကစပြီးတော့မှတ်မိနေသေးတဲ့စကားတစ်ခုရှိရ။အဲ့ဒါပါလဲဆိုတော့ဘယ်သူပြောခဲ့ရလဲတော့မသိဘူး။ရှူတင်မှာကျွန်တော်ဖျက်ရှောက်ဖို့အရောင်းကကြားခဲ့တဲ့စကားတစ်ခု။တွေးအောင်မြင်လို့လူမကြပါဘူးကွာအဲ့လိုပဲဟိုသူတို့ရဲ့စကားပြောရအောင်လေဒီလူအောင်မြင်လို့ဒီလူကြွားသွားဆိုတော့မရှိဘူးအာသမုတ်တရားရေဘယ်တော့တော့မကောင်းဘူးကွာအဲ့စကားလို့ကျွန်တော်အရန်ကြိုက်တယ်အဲ့တော့ဒီလူတရားအောင်မြင်လို့ငါကြွားသွားတယ်ဆိုတာမျိုးတော့မရှိပါဘူးကိုယ့်ရဲ့စူးစမ်းမှုနဲ့ပဲဆိုင်တယ်
ဒီနိုင်ငံမှာဆိုအားလုံးသိကြတယ်တကဘာလုံးသိတယ်တုံခုဆာမှာအကယ်မီကုလိမရသေးဘူးအော်စကာမရသေးဘူးလေကုတိစူးစမ်းနေဘယ်နှစ်နှစ်ရှိပြီလဲအိုရောင်းတော်တော်အိုနေဒါကကန်ဆိုတာပြောလို့မရဘူးဟိုမွန်လိုက်စကားနဲ့ဇပုတ်အော်စကာရသွားတဲ့ဟိုလူမဲမျိုးသားလေနာမည်တော့မသိဘူးသူဆိုရင်အဲ့ဒီကောင်နဲ့ပထမဆုံးနော်မနေရှင်ဝင်တယ်အဲ့ကောင်လည်းပထမဆုံးအော်စကာတန်ရတယ်နောက်တစ်နှစ်ကျတော့နှစ်နှစ်သက်တိုင်တခြားကောင်နဲ့ဇပုတ်နော်မနေရှင်ထပ်ဝင်တယ်အဲ့ကောင်လည်းနောက်တစ်ခါထပ်ရတယ်သူများရမြအော်စကာရဖို့နှစ်ပေါင်းများစွာကြိုးစားရတာလေနှစ်ပေါင်းများစွာကြိုးစားရခုချိန်ကြီးတော့ခုလည်းမရသေးဘူး Hugh Jackman လည်းမရသေးဘူး Hugh Jackman ဆိုအရန်တော့တာဟို Bradley Cooper တို့အများကြီးပဲမရသေးတဲ့ဟိုနာမည်ကြီးမင်းသားတွေအများကြီးပဲဒါကလေကို့ကြိုးစားမှုဟာယော့နေလို့လည်းမရသလိုအဲ့နောက်မှာလဲကန်ဆိုတာပါအဲ့ဒါကြောင့်ကန်ဖြစ်သွားပြီပေါ့နော်သူကစမ်းလည်းရှိတယ်ကြိုးစားမှုလည်းရှိတယ်ဒန်းလန်လည်းရှိတယ်တော်လည်းတော်တယ်ပြိတ်သက်လည်းရှိတယ်ဒါပေမဲ့ကန်မပါသေးဘူးအဲ့တော့ဒီကတော့လေဟိုပြောချင်တာလေအဲ့ဒီအရာလေးပေါ့နော်ခါကြရဲ့ဒီအခုဒီဗီဒီယိုကြည့်နေတဲ့အာနုပညာရှင်အသစ်ကလေးလည်းဟိုတလွဲစပင်ကောင်းတဲ့ဟိုတလွဲကောင်းကြိုက်ဖြစ်မှာဆိုလို့ဟိုမလိုအပ်သောမာနာလေးတွေမထားစေချင်ဘူးဟိုပြီးတော့လေကိုအမားလည်းဆိုလည်းဟိုအမားဝန်ခံရဲရပဲပေါ့နော်အဲ့ဒီစိတ်ကလေးတော့ဖြစ်စေချင်တယ်အမားလည်းမပြောပါဘူးတော့ဟိုအမားလည်းအရုံးပြောအခုချိန်မှာဟိုကိုယ့်ရဲ့မြင်ုံပြောပြပြီးတော့ဦးကျော်ရင်နဲ့ကျွန်တော်တကားရိုက်ခဲ့ဦးရယ်ပေါ့နော်သူအနုပညာလောကနေမှာထွက်ခဲ့ကျွန်တော်ရဲ့ပထမဦးဆုံးတကြောအဲ့အနုပညာရက်ခဲ့အချိန်ကနောက်ဆုံးကဘာဆိုတဲ့ဇာတ်ကဦးကျော်ဟင်းရဲ့အသားအနေနဲ့တေးဥစားဦးကျော်ဟင်းရဲ့ကျွန်တော်ရဲ့မဆမိုးကြီးဇာတ်ကကအလုတ်ွက်လေးရန်ရတယ်ပိတ်တဲ့အပိမှုလည်းထွက်တော့ရန်ရတယ်အဲ့ဦးကျော်ရဲ့ဇာတ်ကလေးတော့မှလည်းသူပြောခဲ့တဲ့ dialogue ရှိတယ်အပြစ်မှာလည်းကိုယ်ဆိုဆုံးမအရန်တင်ပေးတယ်ဘာလဲသူပြောခဲ့တာဘာလဲအခုတိမမေ့သေးဘူးဘာလဲဆိုတော့ငါဖြစ်ပြီလို့ရှင်နေနေရမင်းကြာရှုံးနေနေပဲငါဖြစ်ပြီလို့ထင်နေနေရမင်းကြရှုံးနေနေပဲအဲ့ဒီစကားကလေခေါင်းထဲမှာလေတံပုံလေးရိုက်တယ်လို့ပဲအခုဒီမှတ်မိတယ်အတိကတော့ဟိုအောင်မြင်မှုမှဒါရှိမပြဲပါဘူးအခုချိန်မှာတကယ်အကယ်မီအဲမင်းသားကြီးမင်းသမီးကြီးတောင်မှအာတချို့ကြီးလည်းဆက်ရိုက်နေကြတယ်တချို့ကြီးဆိုလည်းအဖေကမိကန်ကြီးရောက်သွားတယ်အာပိတက်ကတော့သူတို့မြင်နေတယ်တော့ရိုက်နေတဲ့ပုံမှာကိုယ်ကတော့ဝမ်းသာတယ်ကိုယ်ဆက်ကြည့်ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်သတ်မှတ်ထားသောအောင်မြင်မှုကိုဘယ်လိုပေးတာနဲ့တိုင်တာလဲလို့မေးရင်တော့လူသိတာအောင်မြင်တာမဟုတ်လူသိနေတာလူကလူတိုင်းလူသိအောင်ခုခေတ်ကြီးအရန်လောက်ရလွယ်တယ်ပေါက်ကြလုံမလားလူသိတယ်ဟိုကြိုးကြလုံမလားလူသိတယ်တေချာစူးစမ်းပြမလားလူသိတယ်လူသိဘဝလွယ်တယ်အောင်မြင်မှုကရန်ခတ်သွားကျွန်တော်သတ်မှတ်ထားတဲ့အောင်မြင်မှုကဘယ်လိုလဲဆိုတော့ငါကြည့်လိုက်ရင်အိုကြောင်းလိုမျိုးတည်ဆောက်ကောင်းတဲ့အကယ်မီလည်းရတဲ့သူတကယ်ကိုရှေ့တောင်တန်းပြအာလူမျိုးဖြစ်ရမယ်ဆိုရယ်သူ့လိုအနေထားမျိုးစိတ်ပိတ်သက်ရင်လည်းနေပေးလာတဲ့အခါမှာအဲ့ဒါဒီအောင်မြင်မှုလို့ကျွန်တော်ခံယူရတယ်ပေါ့နော်ပြီးတော့ကျွန်တော်အရန်ချစ်တော်ကိုရန်လေးဆက်ရုပ်ပေါင်းမျိုးများစွာကိုကာရက်တာပေါင်းပြများစွာကိုပြောင်းလဲအောင်တကယ်ကိုအရန်တော်တဲ့တည်ဆောက်နိုင်တဲ့တကယ်ကိုမလူပညာအောင်မော်ဝင်သလားအောင်မြာအရန်တော်တာပဲအဲ့ဒါမှအောင်မြင်ဒါကိုယ့်ရဲ့တမိုင်းကိုအကောင်းဆုံးရေးတဲ့အခါမှာခါကြရင်မလိုအပ်တဲ့ဟာလေးပေါ့နော်အဲ့ဒါလေးတော့ကျွန်တော်အမြင်ပါအဲ့ဒါလေးပြောရပါဘူးပြည့်ပြရင်အကြောင်းလေးပြောပြရင်ပြီးတော့မှာမဟုတ်ဘူးကိုယ်လည်းအာလုတ်ခဲ့တဲ့အမားကြီးအများကြီးပဲအများကြီးမှအများကြီးပဲတိတိလေးတော့ကြီးကြီးတွေရောပေါ့နော်နောက်မှပဲဒီအစ်စ်ကအကြောင်းလေးထပ်ဆက်ပြောပြပါမယ်အခုတော့ကျွန်တော်ရှိသွားပြီတတ်တာ